ဆော်ဒီအာရေဗျကယေနံလုပ်ငန်းတွေတိုက်ခိုက်ခံရတဲ့ပတ်သက်ပြီးတော့အီရန်အပေါ်မှာအပြစ်ဖို့နေပြီးမြေအီရန်နဲ့အမေရိကန်အကြားတင်းမာမှုကိုတန်တမန်ရေးအရာအဖြစ်ရှာနိုင်မှုကြိုးစားနေတဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီယိုကပြောပါတယ်ဒါပေမဲ့လည်းတန်ခင်းတမန်ခင်းကြိုးပမ်းမှုမအောင်မြင်ခဲ့ရင်တော့သမ္မတထရမ့်အနေနဲ့ရည်မှန်းချက်တွေအောင်မြင်အောင်လိုအပ်တဲ့ဆုံးဖြတ်ချက်တွေချမှတ်လိမ့်မယ်လို့သတိပေးပါတယ်အရက်ရှ်အဘရာဆာဒီရဲ့သတင်းလွှာကိုကိုသိန်းထိုင်ဦးကပြောပြပေးပါမယ်ရှင်ဆော်ဒီအာရေဗျရေနံလုပ်ငန်းတွေမကြခင်ကတိုက်ခိုက်ခံခဲ့ရတာကြောင့်အမေရိကန်ပြည်ထောင်စုနဲ့အီရန်ကြားတင်းမာမှုဟာအမြင့်ဆုံးအနေထားရောက်လာခဲ့ပါတယ်။တိုက်ခိုက်မှုနဲ့ပတ်သက်လို့အမေရိကန်ဆိုရနဲ့ဆော်ဒီဆိုရကအီရန်ကိုပြစ်ဖို့ထားပါတယ်။အီရန်ဘက်ကတော့သူတို့ဘက်ကအမှားအယွင်းတစ်စုံတည်းမလုပ်ခဲ့ဘူးလို့ညှင်းဆိုထားတာပါ။ဒီတိုက်ခိုက်မှုကြောင့်အမေရိကန်ပြည်ထောင်စုနဲ့အီရန်ကြားကုလသမဂ္ဂထွေထွေညီလာခံကာလအစိမ့်မြင့်တွေ့ဆုံဆွေးနွေးမှုတွေရှိလာနိုင်တယ်ဆိုတဲ့မျှော်လင့်ချက်လည်းပြပြသွားခဲ့ရပါတယ်။Donald Trump ကအခုလိုပြောပါလေ Nothing's ever off the table completely but I have no intention of ဘယ်ကိစ္စမှမဆွေးနွေးဘူးဆိုတာမျိုးယတိပြတ်တော့ငင်းမထားပေမဲ့အီရန်နဲ့တွေ့ဖို့ဆန္ဒတော့ကျွန်တော်မှမရှိပါဘူးမဖြစ်ဘူးလို့တော့ဆိုလိုတာမဟုတ်ပါဘူးကျွန်တော်ဟာအင်မတန်ပြောင်းလဲပြင်လဲသဘောထားရှိတဲ့သူပါအခုတော့တွေ့ဖို့ရည်ရွယ်ချက်မရှိပါဘူးစီစဉ်လဲမထားပါဘူးကျွန်တော်ခေါင်းဆောင်တော်တော်များများနဲ့တွေ့ဖို့ရှိပါတယ်အစည်းအဝေး15ခုလောက်စီစဉ်ထားတဲ့အထက်မှာအီရန်မပါပါဘူးအီရန်သမ္မတဟာဆန်ရူဟာနီကအီရန်အနေနဲ့ဒေသတွင်းကိစ္စတွေကိုအပြင်ကဝင်ပြီးမစွတ်ဖက်ရေးဒီသတင်းပတ်ကုလသမဂ္ဂထွေထွေညီလာခံမှာတင်ပြမယ်လို့တင်းငွေတွေကတိုင်ဂရမ်မှာပြောဆိုပါတယ်မော်ဒရင်မခ်တေးယဟာဆာစ်ဝမူဟမ်မတာရီခီအင်းညင်းနိုင်ငံတွေအကူအညီတွေယူပြီးအီရန်အနေနဲ့ဒေသတွင်းလုံခြုံရေးနဲ့ဘေးကင်းဖို့ဘယ်လိုဖန်တီးနိုင်လဲဆိုတာကမ္ဘာကောင်းဆောင်တွေကိုလာမယ့်ရက်ပိုင်းအတွင်းကျွန်တော်တို့တင်ပြသွားမှာပါအမေရိကန်နဲ့ကျွန်တော်တို့ရဲ့ရန်သူတွေရှိနေသမျှဘယ်မှာဖြစ်ဖြစ်အာဖဂန်မှာကြည်ကြည်ဣရတ်ဆီးရီးယားပါရှန်ပင်လယ်ကိုနေရာအလုံးမှာလုံခြုံရေးတွေပြက်ပြားနေပါတယ်။ဆော်ဒီဂျင်းနယ်လုပ်ငန်းတွေတိုက်ခိုက်ခံခဲ့ရတဲ့အတွက်ကမ္ဘာရေနံဈေးနဲ့တင်ပို့မှုအပေါ်မှာချက်ချင်းဆိုသလိုထိခိုက်ခဲ့ပါတယ်။ဒရုန်းယာဉ်နဲ့တိုက်ခိုက်မှုမှာအီရန်ပတ်သက်တဲ့ဆိုတာငြင်းလို့မရတဲ့အထောက်အထားတွေရှိတယ်လို့ဆော်ဒီကာဝေးဝန်ကြီးကပြောပါတယ်။သမ္မတထရန့်ကတော့ဒေသတွင်းဆော်ဒီတပ်ဖွဲ့ဝင်တွေကိုပံ့ပိုးကူညီဖို့အတွက်အမေရိကန်တပ်တွေထပ်လွတ်ဖို့နဲ့လေကြောင်းကာကွယ်ပစ္စည်းတွေထပ်ဖို့မယ်ဆိုပြီးဂရီဘေးပြောဆိုထားတာပါ။အီရန်ဘက်နောက်ထပ်တန်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့လည်းသူကပြောဆိုနေပါတယ်။နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီယိုကတော့အီရန်ဘက်ရည်ရွယ်မှုတွေအောင်မြင်မှုတွေရနေပြီဆိုပြီး ABC ရုပ်သံကခုလိုပြောပါတယ်။ Tighten sanctions on the regime which put the အီရန်ဘက်ပိတ်ဆို့တန်ခတ်မှုတွေပို့ပြီးတော့တင်းကျပ်လိုက်ပါတယ်။အီရန်တော်လှန်ရေးတပ်တွေအနေနဲ့ပို့ပြီးတော့ခတ်တွေ့ပါပါ။အီရန်ပြည်သူတွေကဒါကိုကြိုဆိုကြပါတယ်။သူတို့ခေါင်းဆောင်တွေဟာတိုင်းပြည်ကောင်းအောင်လုပ်နေတာမဟုတ်ဘူးဆိုတာအီရန်ပြည်သူတွေနားလည်ပါတယ်။ကျွန်တော်တို့ကငြင်းချင်းချင်းဖြစ်ရှင်းဖို့ဆန္ဒရှိပါတယ်။ဒါကျွန်တော်တို့ဥတီချက်ပါ။အီရန်နိုင်ငံသားရေးဝန်ကြီးကတော့ပိတ်ဆို့မှုအသစ်တွေချမှတ်တာကအစဉ်ချင်းမဲတဲ့လုပ်ရဲလို့စနေနေ့ကဝေဖန်ပါတယ်။အီရန်တာမန်ပြည်သူတွေလက်ထက်ကိုစေဝါနဲ့ဆန္ဒရေးခါတွေမရအောင်ပိတ်ပင်တဲ့လုပ်ရဲဆိုပြီးဝေဖန်ပြောဆိုထားပါ။အမေရိကန်ကာကွယ်ရေးဝန်ကြီးအောင်ဂျင်မက်တစ်ကတော့အမေရိကန်နဲ့အီရန်ရေးကမ္ဘာစိုးရင်ရတဲ့ကိစ္စတခုလို့ ABC ရုပ်သံမှာအခုလိုပြောသွားပါတယ် Martha I think what we want to do is absolutely you ကျွန်တော်ဘက်ကတော့တန်တမာရေးအရာရောစီးပွားရေးအရာပါဘတ်စုံကအားလုံးကိုတုံးပြီးအဲ့ဒေသမှာရေရှည်တည်ငြိမ်ရေးအတွက်ဆောင်ရွက်ဖို့ပါကမ္ဘာကဒါကိုလိုလားပါတယ်ကမ္ဘာစီးပွားရေးအရာလည်းဒါလိုအပ်နေပါတယ်အဲ့ဒေသမှာရှိတဲ့လူတွေကအီရန်ဒီလိုဆက်ပြီးပြုမှုနေတာတွေကိုမလိုလားပါဘူးနီယောမြို့မှာဒီသတင်းပတ်ကုလသမဂ္ဂရဲ့84ကြိမ်မြောက်ထွေထွေညီလာခံကျင်းပမှုရှိနေပြီးကမ္ဘာခေါင်းဆောင်တွေစုံတွေ့ကြမှာပါ။ပါရှန်ပေလယ်ခွေ့ဒေသနဲ့ပတ်သက်တဲ့တင်းမာမှုတွေအကြောင်းမဖြစ်မနေဆွေးနွေးမယ့်အကြောင်းအရာတွေထဲမှာပါမယ်လို့မျှော်လင့်ရချောင်းပါခင်ဗျာ။